အနိတာအနိရုဝေတဲ့အနိရုတဲ့ဘယ်လိုခမလဲအခုဆိုရင်တာရဲ့ဒါပြီးတာနဲ့အဒီပသိမ့်မှာအနိမွေးလာဖြစ်တယ်အဒီသွားလူမာလေလူနာ900တော့အနည်းဆုံးတတ်မှတ်ထားတယ်ဒါမဲ့လူနာမိချခွဲပါ900ပြီးတော့ဝေနာရှင်ပေါင်းက1000ကျော်တယ်ပြီးတော့ဆရာတော်ကြီးတွေကိုအနိဝိထုတွေကတ်မယ်ဝီယာဝိအကုန်လှူမယ်ပြီးတော့တက်တိပူဇော်ပွဲလုပ်မယ်ဆိုတော့အနိမနေ့ဒီအခုတန်းနေတန်းသွားမှာတန်းသွားမှာဆိုတော့အတွက်ကြောင့်ပေါ့ဘုရားမြတ်အသားရဲ့ဒီအောင်မြေလေးမှာလာပြီးတော့အနိမွေးလာလေးမှာတန်းသွားမှာအနိကလည်းစိတ်ပူလာသားရဲ့အနိဒါတော့အနိစိတ်ကဘလို့ဖြစ်သွားဆိုတော့တားလို့ရင်ဖွင့်လာပါအနိဒီမတ်လတရက်နေ့အနိမွေးလာ16ရက်နေ့ဒါပေမဲ့အနိအမဆရာမအစ်ကြီးဆိုတော့တားလို့သိပါတယ်အနိနဲ့အနိအိမ်မက်ကမဖူးတယ်အိပရမမက်တာပေါ့နော်အိပရမမတ်တာအန်ဒီဘတ်ပြောကြနင်တို့ညီအမကို58နှစ်နဲ့3လမှာလာခေါ်မယ်လို့ပြောဘူးတယ်အဲ့တော့ကိုကအရန်လူတန်းတွေလုတ်တယ်ဒါပေမဲ့မဆီက58နဲ့3လမှာဆုံးသွားတယ်အဲ့တော့အန်ဒီ58နဲ့3လကိုအန်ဒီစိတ်ပူတာပေါ့အန်ဒီစိတ်ပူတာအန်ဒီတရားမှမကြောက်ဘူးအန်ဒီဒီကောင်းမှုကုသိုလ်အများလုပ်တယ်ခုနေသားသမီးကိုကယ်တယ်ကို့မိဘမိကိုဖောက်ဦးကြီးအန်ဒီဆောက်ရှောက်တယ်အန်ဒီအကုန်လုံးမဆီအတာဝန်ပြီးအကုန်လုံးအန်ဒီဂျူတယ်အန်ဒီတို့အခုရဆေးရုံမှာအန်ဒီအလကားမဆီအခုဒီနေ့ပါမနေ့ဖန်မှာအခုစခွဲနေပြီပေါ့နော်မနေ့ဖန်နဲ့အလူကြီးရလို့မယ်ဇက်တိုက်9ရက်ဇက်တိုက်ပေါ့ဆိုတော့အန်ဒီတရားမှမကြောက်ပါဘူးဒါပေမဲ့အန်ဒီရဲ့နောက်မှာမှီနေတဲ့လူကအန်ဒီဝင်နေနေတာအများကြီးရှိတယ်ပြီးတော့ဖုန်းကြီးရဲ့ဆရာတော်ကြီးရဲ့ဆေးဝဝီယာဝစာလေးဆရာဝင်နေဆေးဝပုစာအကုန်လုံးကိုအန်ဒီကဘယ်လိုခေါ်မလဲတာဝန်ယူထားရတယ်ဘာသာရေးသာသနာရေးလူမှုရေးမိသားစုအရေးအကုန်လုံးဟာအန်ဒီကဦးဆောင်နေရတယ်အဲ့ဒီအတွက်ကြောင့်အန်ဒီကြောက်တာသူတို့တွေပျို့လဲသွားမှာပဲကြောက်တယ်ပြီးတော့အန်တီရဲ့ဟိုပေါ့ကြက်တည်ရင်းတည်းရတော့မကြောက်တော့ပါဘူးကုသိုလ်တွေလုပ်ခဲ့တော့အဲ့တစ်ချက်ကလေးတော့ရင်ဖွင့်ပြရစီဘာလို့ဆိုတော့ဒီနေ့ကအန်တီရဲ့မွေးလာဖြစ်တာ哦ဒါပေမဲ့တည်လာတော့မကြောက်ပါဘူးအန်တီရဲ့နောက်မှာကြံမဲ့လူတွေအတွက်ကိုတော့အန်တီပို့ဆိုကြအဲ့ဒီခလေးရတယ်အိမ်မာနေနေတာနေလူအစိတ်ကြော်တယ်လေအန်တီခလေးတွေအကုန်လုံးဆိုတော့အန်တီပြီးတော့အန်တီဘာသာရေးမှာလေဖုံးเจ้าနေကိုပိုင်เจ้าနေဟိုစင်မိဘမဲ့ကလေးတွေအဒီမွေးထားတာ120ဦးပါဟိုဖုန်းကြောင်းမဲ့ဖုန်းကြီးပြုတ်ပစ်ထားတဲ့အတွက်ကြောင့်အဒီဆိုရည်မိတာတခုပါပဲတည်ချင်းကြည့်ရတော့လူတိုင်းရင်ဆန်အမှာပဲဟုတ်ပါပါ59ပါ19ရက်နေ့မှာ59ပြင်မယ်59သုံးလာတော့အဒီစိတ်ပူပါပဲဗျာကြောက်တော့မကြောက်ဘူးကိုတို့ခဲ့တဲ့ကုသိုလ်တွေနော်ကုသိုလ်အမြင့်မြင့်ပေါ့နော်ဘာဝနာကုသိုလ်တတိလာကုသိုလ်ဒါနာကုသိုလ်ကုသိုလ်အမြင့်ပေါင်းဆက်ပြီးအမြင့်နဲ့ဟိုခုနှစ်သားမျိုးကိုကဲနေတဲ့အတွက်ကြောင့်မလို့အန်တီဒီတည်ချင်းတရားဥတော်မကြောက်ပါဘူးပြင်နောက်ကွယ်မှာနေတဲ့လူတွေပြိုလဲသွားမှာမကြောက်ပါဘူး